မင်္ဂလာပါကျွန်တော်ဆက်မကျူးရဲ့အောက်ခြေတန်းတစ်ထောင်စသိမ်းမင်းလေးကိုဆက်လက်ပြီးတော့ဖတ်ပြပါမယ်အခန်း3အိမ်ဒီချင်းစိုးများကြတွင်ညက်ပိတ်နေရသည့်ထောင်ကျောက်နိုင်ငံဖွံ့ဖြိုးတိုးတက်မှုအတွက်အရေးကြီးသောအချက်တို့တွင်ပထဝီအနေထားလဲပါသည်ကိုဂျက်ဖရီဆာ့ချ်ကထောက်ပြခဲ့ပြီးပထဝီအနေထားရဖွံ့ဖြိုးမှုကိုနှိမ့်ကွေးစေသည့်အဖြစ်မျိုးရှိတာမှန်ပါသည်သို့သောထိုအနေထားချင်းအတူတူတချို့နိုင်ငံတွေကဖွံ့ဖြိုးတိုးတက်မှုအလင်းအမြန်ရပြီးတချို့ကထောင်ချောက်ပိတ်မိနေတာအဲ့ဒါဘာကြောင့်လဲယူဂန်ဒါနိုင်ငံကလည်းအိမ်နီးချင်းနိုင်ငံတွေကြားမှာပိတ်မိနေတာပဲဆွစ်ဇာလန်နိုင်ငံကလည်းအိမ်နီးချင်းနိုင်ငံတွေကြားမှာပိတ်မိနေတာပဲယူဂန်ဒါ၏အဖြစ်ကဆိုးရွားပြီးဆွစ်ဇာလန်၏အဖြစ်ကဘာဖြစ်လို့ကောင်းနေတာလဲဘာကြောင့်လဲဆိုတော့ဆွစ်ဇာလန်၏ပင်လယ်စီသို့ရောက်နိုင်ဖို့လမ်းကြောင်းမှာဂျာမနီနှင့်အီတာလီယံဖွံ့ဖြိုးမှုအဆောက်အအုံတို့ပေါ်မူတည်ပြီးယူဂန်ဒါနိုင်ငံကြားတော့ပင်လယ်စီသို့ရောက်ဖို့လမ်းကြောင်းမှာကင်ညာနိုင်ငံပေါ်မူတည်နေရသောကြောင့်ဖြစ်ပါသည်ကိုအားကိုနေရသည့်တဆင့်ခံနိုင်ငံ၏လမ်းပန်းဆက်သွယ်ရေးကအစစ်မမီးခက်ခဲကြမ်းတမ်းနောက်ကျနေပါလျင်မိမိတင်ပို့ရမည့်ထုတ်ကုန်အတွက်ဈေးကွက်မီဖို့ဘလို့မှကြိုးစားအားထုတ်လို့မရနိုင်စိတ်ကန်းတို့တင်ပို့ရမည့်ကုန်စည်အတွက်ဒါကမိမိထိန်းချုပ်နိုင်မှုမှကျော်လွန်နေသောအချက်ဖြစ်သည်ဒါကအိမ်နီးချင်းတို့၏အရေးပါသောအကြောင်းရင်းတစ်ခုဖြစ်သည်နောက်တစ်ကြောင်းကထိုအိမ်နီးချင်းနိုင်ငံတို့ကိုယ်တိုင်ပင်မိမိနိုင်ငံ၏ဈေးကွက်လည်းဖြစ်နိုင်သည်ဟုသောအချက်ဂျာမနီနှင့်အီတလီသည်ဆွစ်ဇာလန်နိုင်ငံ၏ဈေးကွက်စီသို့ရောက်အောင်ထက်ကျော်ရမည်အိမ်နီးချင်းမျှသာမဟုတ်ထိုနိုင်ငံနှစ်ခုသည်ဆွစ်ဇာလန်နိုင်ငံ၏ဈေးကွက်တည်ရှိရာလည်းဖြစ်သည်ဆွစ်ဇာလန်နိုင်ငံသည်နိုင်ငံတွေကြားမှပိတ်မိနေတာမဟုတ်ဈေးကွက်တို့ဖြင့်ပတ်လည်ဝိုင်းရံနေခြင်းဖြစ်သည်ယူဂန်ဒါနိုင်ငံကိုကြည့်အောင်ယူဂန်ဒါနိုင်ငံသည်ဘေးမှာကင်ညာနိုင်ငံရှိ၏ကင်ညာနိုင်ငံသည်ဖွံ့ဖြိုးတိုးတက်မှုရပ်တန့်နေကြတာနှစ်ပေါင်း30နီးပါးရှိခဲ့ပြီတခြားအိမ်နီးချင်းဖြစ်သောဆူဒန်နိုင်ငံကြတော့ပြည်တွင်းစစ်အီတန်ကိုခန်းနေကြရတာရှဝန္ဒါကြတော့အစုလိုက်အပြုံလိုက်မျိုးဖြုတ်တုတ်တင်မှုတွေဖြစ်ပွားနေကြရနိုင်ငံဆိုမာလီယာကြတော့လုံးဝဆုံဆုံမြုပ်ပြိုလဲနေသည့်နိုင်ငံကွန်ဂိုဒီမိုကရက်တစ်ရီပက်ဘလစ်ကြတော့သူ့နိုင်ငံကိုဇိုင်းဆိုသောနာမည်မှပြောင်းပြစ်လိုက်ရုံမှတပါဘာမှမလုပ်နိုင်လောက်အောင်ဘေးအန္တရာယ်ကျရောက်နေခဲ့သည့်နိုင်ငံတန်ဇန်နီးယားနိုင်ငံဆိုတာကလည်းယူဂန်ဒါကိုချင်းနှင်းဝင်ရောက်နေသည့်နိုင်ငံဖြစ်နေသည်ဒါကြောင့်ယူဂန်ဒါ၏အခြေအနေကတိတ်မကောင်းခြင်းဖြစ်သည်နိုင်ငံတစ်ခုသည်အခြေအနေဆိုးသည့်အိမ်နီးချင်းနိုင်ငံတွေကြားမှာပိတ်မိနေစေအောင်တော့အကယ်၍သူမှာတဘာဝတယံဇာတရှိခဲ့လျင်ဥပမာဘော့စ်ဝါနာလိုမျိုးအနေထားကတတ်တာသည်မိမိမှာရှိသည့်တဘာဝတယံဇာတကြွယ်ဝမှုကိုနိမ့်မှန်လမ်းမှန်ဖြင့်အသုံးချနိုင်လျင်ပေါ့တဘာဝတယံဇာတလည်းရှားပါးပြီးထို့ကဲ့သို့လည်းပိတ်မိနေသောနိုင်ငံတို့ဘလောက်များသလဲအာဖရိကတိုက်၏အပြင်မှာတနိုင်ငံမှမတွေ့ပါတဲ့တို့ပါလျက်30ရာခိုင်နှုန်းသောအောက်ခြေတန်းတစ်ထောင်တို့သည်အခြေအနေဆိုသည့်အိမ်နီးချင်းနိုင်ငံတို့အကြားတွင်ပိတ်မိနေသည်ဟုဆိုပါသည်ဒီတော့ပိတ်မိနေသောနိုင်ငံများအနေနဲ့ဘာလို့တင်တယ်လဲအခြေအနေဆိုသောအိမ်နီးချင်းတွေကြားထဲမှာပိတ်မိနေပြီးတဘာဝတယံဇာတလည်းရှားပါသောနိုင်ငံတစ်ခုအနေနဲ့ဖွံ့ဖြိုးတိုးတက်အောင်လုပ်ဖို့လေလံတွေမရှိတော့ဘူးလားထိုမေကွန်းကိုအလဲပိုင်းအာဖရိကရီပက်ဘလစ်နိုင်ငံကဝင်ကြီးချုပ်ကလည်းသိချင်ပါသည်အဖြေကနီးလန်းရှိပါသည်အစိုးရကသာနီးမှန်လမ်းမှန်မူဝါဒမှန်ကိုအသုံးပြုမည်ဆိုလျင်ဖြစ်နိုင်ပါသည်တဲ့အသုံးပြုရမည်နီးပြူဟာတွေရှိသည်နီးပြူဟာ1ကိုယ်နိုင်ငံအနီးနားကဖွံ့ဖြိုးမှုကိုအရှံပဲဖြစ်အောင်လုပ်ပါ။နေဆက်ကုန်သွယ်မှုကိုပြုလုပ်ရမည်။
နေဇက်ကုံသွယ်မှုကိုတိုးတက်အောင်ပြုလုပ်ရရင်အဓိကကျသောအချက်တို့မှာကိုယ်နိုင်ငံတွင်နေဇက်စီတို့လမ်းပန်းဆက်သွယ်ရေးနှင့်အိမ်နီးချင်းကုံသွယ်မိနိုင်ငံတွင်နေဇက်လမ်းပန်းဆက်သွယ်ရေးတို့ကောင်းမွန်ရမည်ကုံသွယ်ရေးမူဝါဒမှန်ရမည်နေပြူဟာနှင့်မိမိအိမ်နီးချင်းနိုင်ငံ၏စီးပွားရေးမူဝါဒကိုပါဖွံ့ဖြိုးအောင်ကူညီပေးရမည်နေပြူဟာ၃ကံယူရန်ကုံသွယ်မှုအခြေအနေကိုတိုးမြင့်အောင်လုပ်ရမည်ပိတ်မိနေသောနိုင်ငံတစ်ခုအနေနှင့်ပင်လယ်လမ်းကြောင်းပွင့်ဖို့ကအရေးကြီးသောလိုအပ်ချက်တစ်ခုဖြစ်သည်သို့သောထိုဆက်သွယ်မှုအတွက်အိန္ဒိယနိုင်ငံ၏လမ်းပန်းဆက်သွယ်ရေးနှင့်ကံယူရန်မူဝါဒဆုံးဖြတ်ချက်တို့ကအရေးပါသည်နေပြူဟာ၄ဒေသအတွက်ခိုးလုံရနေရာတစ်ခုဖြစ်အောင်လုပ်ပါဘာကြောင့်လဲဆိုတော့အများစုသောကုံသွယ်မှုတို့သည်ကဘာနှင့်ချီပြီးလောက်တာထက်ဒေသတွင်လောက်ကင်တာကပိုများသောကြောင့်ဖြစ်သည်နိုင်ငံတစ်ခုသည်ဘေးအိမ်နီးချင်းနိုင်ငံများထက်ပိုပြီးအဆင့်မြင့်မြင့်မူဝါဒများချမှတ်နိုင်လျင်အခြားနိုင်ငံတို့ကမိမိနိုင်ငံတွင်လုပ်ငန်းတွေဝင်ရောက်ဖို့ဆွဲဆောင်နိုင်လိမ့်မည်ပြပပို့ကုန်အတွက်စီးပွားရေးဗဟိုချက်ကျလာလိမ့်မည်ဥပမာလဘနွန်နိုင်ငံသည်အရှိအလယ်ပိုင်းတစ်ခုလုံးရှိအိန္ဒိယဒေသတွင်နိုင်ငံများအတွက်ဗန္ဒာယီဗဟိုချက်ကျသောနိုင်ငံဖြစ်လာသည်နေပြူဟာ၅လေကြောင်းကုန်သွယ်ရေးမပိတ်မိပါစေနှင့်အီလက်ထရောနစ်ဆက်သွယ်မှုမပိတ်မိပါစေနှင့်ပင်လယ်ကုန်သွယ်မှုပင်လယ်သွားလာမှုလိုပင်လေကြောင်းအဆက်အသွယ်ကရခိုင်ကထပ်ပိုးပြီးအရေးပါလာခဲ့ပြီးလေကြောင်းဆက်သွယ်ရေးကိုတည်ဆောက်ရမည်လေကြောင်းအကျိုးဆောင်မှုအတွက်ငွေကြီးကိုရှော့ချပေးပြီးလေကြောင်းကုမ္ပဏီနှင့်လေရင်ခောက်ရေးများများရဖို့နိုင်ဂျီးရီးယားနိုင်ငံကကြိုးစားနေခဲ့သည်ထို့ကဲ့သို့ပိတ်မိနေသည့်နိုင်ငံတို့မှာတကယ်လိုအပ်တာကဈေးနှုန်းချိုသာစွာနှင့်မှန်မှန်ကန်ကန်ပြည့်စွဲပြီးသောလေကြောင်းကုမ္ပဏီများဖြစ်သည်သို့သောတကယ်တမ်းသူတို့မှာရှိနေသည်ကဈေးကြီးပြီးအရေးအသွေးညံ့ဖြစ်သောပြိုင်ဘက်မရှိသောအစိုးရပြည့်စွဲသည့်လေကြောင်းတွေပဲဖြစ်နေတတ်သည်အဲ့ဒီထဲကနာမည်အကြီးဆုံးသို့မဟုတ်နာမည်အပြတ်ဆုံးမှာဇဲနိုင်ငံ၏လေကြောင်းကုမ္ပဏီတို့ဖြစ်သည်ထိုလေကြောင်းလိုင်းတို့မှာအခါအားလျော်စွာနိုင်ငံ၏သမရဂရောပြပဈေးဝယ်ထွက်ဖို့အသုံးတော်ခံရလေသည်အီလက်ထရောနစ်အကျိုးဆောင်လုပ်ငန်းတို့သည်ယခုအခါနိုင်ငံကိုဖွံ့ဖြိုးမှုမြန်ဆန်စေအောင်ဆောင်ရွက်ကူညီပေးနိုင်သည်ဒါကအိန္ဒိယနိုင်ငံ၏မကြာသေးမီကအောင်မြင်ခဲ့သောဖြစ်ရပ်ပါအိန္ဒိယနိုင်ငံတွင်အီလက်ထရောနစ်နှင့်ကွန်ပျူတာကျွမ်းကျင်သောလူငယ်တို့ကဖွံ့ဖြိုးပြီးစက်မှုနိုင်ငံများအတွက်အီလက်ထရောနစ်အကျိုးဆောင်မှုတွေပြုလုပ်ပေးခဲ့သည်ဤအကျိုးဆောင်လုပ်ငန်းသည်ဆွေးဆောင်မှုကောင်းသည်အကြောင်းမှာခရီးအကွာအဝေးကအရေးမပါတော့သောကြောင့်ဖြစ်ပါသည်ဤအကျိုးဆောင်လုပ်ငန်းဖွံ့ဖြိုးဖို့အဓိကအရေးပါသောအချက်နှစ်ခုရှိသည်တစ်ခုကကောင်းမွန်သောအဝေးဆက်သွယ်ရေးစနစ်နှင့်လိုအပ်သည့်အခြေခံအဆောက်အအုံတိုးတက်မှုနောက်တစ်ခုကအခြေခံပညာထက်လွန်သောပညာရေးဖြစ်သည်နေပြူဟာ6အခွင့်အရေးပေးပြီးအားပေးရမည်ထိုနိုင်ငံမျိုးတွင်ပြည်တွင်းမှလူငယ်လူရွယ်များဒေသမှထွက်ခွာပြီးတခြားနိုင်ငံတွေသို့အလုသွားလုကင်လိုကြလိမ့်မည်ကိုယ်နိုင်ငံ၏အုံနောက်အရေးချင်းရှိသူတွေကိုဆုံးရှုံးကောင်းဆုံးရှုံးရလိမ့်မည်သို့သောနိုင်ငံမှထွက်ခွာခွင့်ပြုခြင်းသည်တစ်ဖက်ကလည်းဝင်ငွေရအောင်ဖန်တီးပေးနိုင်ဖို့နှီးဆက်လိမ့်မည်ဝင်ငွေကိုအများဆုံးဖြစ်အောင်လုပ်ဖို့မှာအဆင့်တွေတော့များသည်တစ်ခုကတော့လူတွေကိုပညာတက်အောင်သင်ကြားပေးသည့်အဆင့်ဖြစ်သည်မိမိနိုင်ငံသားလူငယ်တွေပညာတက်လျင်သူတို့သွားရောက်အလုပ်လုပ်မည့်နိုင်ငံမှာသူတို့လစာကောင်းမည်အခြေခံကိုယ်ကာယ300သည့်အလုပ်ကျန်းသမားဖြစ်စင်ရဲနွမ်းပါနေရတာမျိုးမဖြစ်တော့ပဲညံ300သိလုပ်ငန်းကိုပို့လုံနိုင်နေမြင်အခြေအနေညံ့ပါမြင်နောက်တနည်းကသူတို့အတွက်အလုပ်အခွင့်အလမ်းရှာဖွေပေးခြင်းဖြစ်သည်ထို့အချက်အတွက်ဥပမာကောင်းတစ်ခုမှာဖိလစ်ပိုင်နိုင်ငံဖြစ်သည်နောက်တစ်ခုမှာတခြားနိုင်ငံမှာသွားအလုပ်လုပ်သောနိုင်ငံသားတို့အားမိမိနိုင်ငံအတွက်ဝင်ငွေပြန်ထောက်ပံ့အောင်တောင်းအားပေးစီယုံခြင်းဖြစ်သည်ဒါကလည်းဗန်စနစ်နှင့်ငွေကြေးလဲလဲနှုံးစနစ်ပေါ်မှာမူတည်ပါသည်ဒ
တံမိုးထပ်ပိုများနေသောငွေကြေးလဲလဲနှုံးသည်ငွေပြန်ပို့ပေးမည်အစီအစဉ်ကိုနှောင့်နှေးတွန့်ဆုတ်စေပါသည်။နောက်တနည်းကပြပရောက်နေသူတို့ကိုကိုယ်နိုင်ငံမှာရင်းနှီးမြှုပ်နှံဖို့ဥပမာမိမိမိသားစုအတွက်အိမ်ဆောက်လုပ်ခြင်းအငိမ့်စားယူသည့်အခါပြန်လာခြင်းကိုတွန်းအားပေးရမည်။နောက်ပိုင်းဒုတိယမျိုးဆက်ကြလျင်ပထမမျိုးဆက်ထက်ကိုယ်နိုင်ငံနှင့်ပြန်လည်နှီးဆက်လာအောင်ဖန်တီးပေးရမည်။နေပြည်တော်ခုနှစ်တယံဇာတာနှင့်ပတ်သက်ပြီးရင်းနှီးမြှုပ်နှံမည်သူများကိုအခွင့်အရေးပေးသည့်အခြေအနေနှင့်ဖုံးကွယ်မှုမရှိရှင်းလင်းပြတ်သားသည့်အနေအထားကိုဖန်တီးပေးရမည်။တဘာဝတယံဇာတမရှိသေးသည့်နိုင်ငံတို့တွင်လည်းမတွေ့ရသေးတာသာရှိမည်။တွေ့ဖို့အလားအလာရှိရင်ရှာဖွေလိုသူကုမ္ပဏီတို့ရှိမည်။ထို့သူတို့ကိုအခွင့်အရေးပေးသည့်အခါစွန့်စားလိုသူတို့လာရောက်ရင်းနှီးမြှုပ်နှံလည်မည်။ထို့သူတို့အတွက်အဓိကအကြာစီကတော့သူတို့၏ဂုံသိက္ခာဖြစ်မည်။သူတို့ရင်းနှီးမြှုပ်နှံမည်အစိုးရကသူတို့ပေးမည့်တယံဇာတထုတ်လုပ်မှုအတွက်ငွေကြီးကိုဘယ်နေရာမှာဘလို့အသုံးချမလဲဆိုတာပေါ်မှာမူတည်နေသည့်ဂုံသိက္ခာဖြစ်သည်သို့တော်လဲကုမ္ပဏီတိုင်းအတွက်အဲ့ဒါကအရေးမကြီးကုမ္ပဏီတိုင်းကသူတို့ကာကွယ်ရလောက်သည့်ဂုံသိက္ခာရှိကြတာမှမဟုတ်ပဲအဲ့ဒီအချက်ကြောင့်လဲပြဿနာတစ်ခုထပ်ပေါ်လာရသည်ကြက်ကြက်စကလုံးတစ်ခုရှိသည်မလိုချင်သောရွေးချယ်မှုပြဿနာ adverse selection problem တဲ့အနေရှိသည့်ရင်းနှီးမြှုပ်နှံမှုကိုလောက်ကင်လိုသူကုမ္ပဏီကြီးတို့သည်ထိုနိုင်ငံ၏ဆင်းရဲတွင်နေသောထောင်ချောက်ကိုစိတ်မဝင်စားထိုထောင်ချောက်ကိုရှောင်တိမ်းရန်ဘလို့ကူညီရမလဲဆိုတာမျိုးကိုလည်းစိတ်မဝင်စားပဲအခုခါထိုကဲ့သို့ကုမ္ပဏီမျိုးတွေများလာသည်2006ခုနှစ်တုန်းကတရုတ်နိုင်ငံဒုသမရကအာဖရိကသို့လှည့်လည်စဉ်မတို့ဗာမေကုန်းမှမမေးဘူးဟုပြောသွားသည်ဟုဆိုပါသည်နေပြူဟာရှစ်ကျေလက်ဒေသဖွံ့ဖြိုးရေးပိတ်မိနေသောနိုင်ငံများတွင်ဆက်မှုဖွံ့ဖြိုးတိုးတက်ဖို့အခြေအနေနှေးပါးသည့်ဖြစ်ရာကျေလက်ဒေသတွင်နေထိုင်သူဥယျာဉ်ပမာဏများပြားလျက်ရှိပါသည်ထို့ကြောင့်ကျေလက်နေပြည်သူလူထုအတွက်စီးပွားရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ပေးဖို့လိုသည်အစိုးရတို့သည်ဆက်မှုဖွံ့ဖြိုးခြင်းကိုလိုချင်ကြသဖြင့်ကျေလက်ကိုလိုအပ်သလောက်ဦးစားပေးဖို့လက်ဟာနေတတ်သည်ကျေလက်ဖွံ့ဖြိုးမှုကိုခက်ခဲစေသောအခြားအကြောင်းတစ်ခုမှာဥရောပဂျပန်နှင့်အမေရိကန်နိုင်ငံများတွင်ပြုလုပ်သောလယ်သမားတို့အားကုန်ကျစရိတ်တက်တာအောင်စိုက်ထုတ်လျှော့ချပေးခြင်းနီလန်းဖြစ်သည်နေပြူဟာကိုပြင်ပအကူအညီများကိုဆွဲဆောင်ပါအထက်ဖော်ပြပါနည်းတွေကိုသုံးဖြစ်တည်တိုင်အောင်ပိတ်မိနေသောနိုင်ငံတစ်ခုသည်နှစ်ပေါင်းများစွာရပ်တန့်နေစေအခြေအနေနှင့်စင်ရည်နေစေဖြစ်ဖို့များသည်ထို့ကြောင့်ပြင်ပအကူအညီကိုဆွဲဆောင်နိုင်မည်ကောင်းသည်ထို့နည်းပြဟာအတော်များများသည်နိုင်ငံငယ်လေးကကိုဟောက်ကိုထိမ့်ချုပ်လုပ်ကိုင်နိုင်ဖို့အခွင့်အလမ်းနှဲပါလှသည်ထို့ကြောင့်အိမ်နီးချင်းကိုသို့မဟုတ်အပြစ်ပြဆိုင်ရာကိုမိခိုနေရလည်မည်ဥပမာထောက်ပံ့ငွေနိုင်ငံကြီးရှစ်နိုင်ငံကကူညီပေးလျင်ပို့ပြီးထိရောက်မည်လေစီမံအုပ်ချုပ်မှုညံ့ပြင်းသည့်ထောင်ချောက်စီမံအုပ်ချုပ်မှုနှင့်စီးပွားရေးမူဝါဒသည်စီးပွားရေးတိုးတက်ဆောင်ရွက်မှုကိုကူညီပုံဖော်ပေးသည်သို့သောထိုအချက်များကိုမှန်ကန်စွာဆောင်ရွက်ခြင်းနှင့်မှားယွင်းစွာဆောင်ရွက်ခြင်းနှစ်မျိုးသည်ကောင်းကျိုးဆိုးကျိုးအငြိအညာအကျိုးတက်ရောက်စေတာတော့မဟုတ်အလွန်ကောင်းသောစီမံအုပ်ချုပ်မှုနှင့်စီးပွားရေးမူဝါဒသည်နိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်ကူညီပေးသည်သို့သောဖွံ့ဖြိုးတိုးတက်မှုနှုံးသည်ဆရာကိုင်နှုံးအထိပဲဒီထက်ပိုပြီးနှုံးကမမြန်နိုင်ဘလောက်ကောင်းသည့်အစိုးရပဲဖြစ်ဖြစ်ဒီထက်ပိုပြီးအထက်မြန်မြန်မတတ်နိုင်သို့သောထိုအချက်နှင့်ပြောင်းပြန်ကစီမံအုပ်ချုပ်မှုညံ့ပြင်းပြီးစီးပွားရေးမူဝါဒဆိုးဝါးလျင်တော့နိုင်ငံတစ်ခု၏စီးပွားရေးကိုကြောက်စရာကောင်းလာအောင်မြန်ဆန်သည့်နှုံးဖြင့်အောက်သို့ပြုတ်ကျသွားစေနိုင်ဥပမာဇင်ဘာဘွေသမ္မတရောဘတ်မူဂါဘီ၏စီမံအုပ်ချုပ်မှုညံ့ပြင်းမှုကြောင့်1998ခုနှစ်ကတည်းကနိုင်ငံသည်စီးပွားရေးပြတ်သုံးခဲ့ရပြီးငွေဖောင်းပွမှုနှုန်းမှာတစ်နှစ်လျင်အဆတထောင်ခန့်
မြင့်တက်လာသည်ထိုကြဆင်းမှုကိုစင်ဘာဘွေနိုင်ငံသို့အဝင်လေဆိပ်မှခြေချလိုက်ကြတဲ့ကဘယ်သူမဆိုရိတ်စားမိလိမ့်မည်စီမံအုပ်ချုပ်မှုညံ့ပြင်းသည့်အခါအကျင့်ပြက်လက်စားမှုကနိုင်ငံကိုလွှမ်းမိုးလာလိမ့်မည်စီမံအုပ်ချုပ်မှုနှင့်မူဝါဒကောင်းမွန်မှုသည်နိုင်ငံဖွံ့ဖြိုးတိုးတက်မှုအတွက်အကူအညီအထောက်အပံ့ဖြစ်သည်သို့သောမရှိသည့်အခွင့်အလမ်းတွေကိုထုတ်လုပ်ပေးနိုင်တာတော့မဟုတ်ဥပမာမာလာဝီနိုင်ငံလေးမှာအကောင်းဆုံးစီမံအုပ်ချုပ်မှုနှင့်မူဝါဒတွေရှိစေအောင်တော့ထိုနိုင်ငံကိုချမ်းသာကြွယ်ဝသည့်နိုင်ငံအဖြစ်ပြောင်းလဲပေးလို့မရသေး။ဘာကြောင့်လဲဆိုတော့အဲ့ဒီအတွက်အခွင့်အလမ်းတွေရှိမနေလို့ဖြစ်သည်။2005ခုနှစ်တုန်းကကမ္ဘာပေါ်တွင်အကျင့်ပြက်လက်စားမှုကိုလိမ့်လာတွက်ချက်ကြည့်သည့်အခါဒီကမ္ဘာလုံးတွင်ဘင်္ဂလားဒေ့ရှ်နှင့်ဒတ်နိုင်ငံကတရေဖြင့်အောက်ဆုံးမှနေရာရသည်။ထိုနှစ်နိုင်ငံစလုံးတွင်စီမံအုပ်ချုပ်မှုညံ့ပြင်းတာကတန်တရားဖြစ်เสียရမလို့ပဲ။သို့သောအံ့ဩစရာကောင်းသည့်အချက်ကအချင်းပြက်လက်စားမှုတွင်ဟုံးအောက်ဆုံးမှရှိနေခြင်းဖြစ်တော်လဲဘင်္ဂလားဒေ့ရှ်သည်အသင့်အကျင့်စီးပွားရေးမူဝါဒရှိဖို့ဖွံ့ဖြိုးတိုးတက်မှုစီခြေလှမ်းလှမ်းနေပြီဖြစ်သည်ပြည်ပထုတ်ကုန်နှင့်ပတ်သက်သည့်အလယ်အလတ်အခွင့်အရေးကိုပေးခဲ့လို့ဖြစ်နိုင်သည်ဟုစာရေးသူကတုံ့တက်သည်သူအစိုးရအနေနဲ့တက်ကြွစွာအကောင်းလုပ်ဖို့ထက်မကောင်းတာမလုပ်မိအောင်ရှောင်ရှားဖို့ကပိုပြီးအရေးတကြီးလိုအပ်သည်မဟုတ်လားထုတ်ကုန်လုပ်ငန်းရှင်တို့သည်အခွန်တိတ်ဈေးမကြီးပဲမျှတာကိုနှစ်သက်သည်စီးပွားရေးတည်ငြိမ်မှုကိုနှစ်သက်သည်လမ်းပန်းဆက်သွယ်ရေးကောင်းမွန်မှုကိုနှစ်သက်သည်ဒတ်နိုင်ငံမှာတော့ထိုအခြေအနေမဟုတ်ပိတ်မိနေသောနိုင်ငံလေးဖြစ်သူမှာအထောက်ပံ့အကူအညီရှိသည်ရေနံရှိသည်ပြည်ပပို့ကုန်အတွက်အစိုးရကငွေကိုလိမ္မာပါနှက်စွာအသုံးပြုဖို့လိုအပ်သည်ထိုအခြေအနေမျိုးမှာကြတော့အနေရဖြစ်မိကိစ္စကိုမလုပ်ဘူးဆိုရုံနဲ့မရတော့ဘူး။သူကြတော့ကောင်းတာကိုလုပ်ကိုလုပ်ရမည်အခြေအနေဖြစ်သည်။ဒတ်နိုင်ငံတွင်2004ခုနှစ်ကကျေးလက်ကျန်းမာရေးစောင့်ရှောက်မှုအတွက်ဒတ်ဗန်နာရေးဝန်ကြီးဌာနကထုတ်ပေးလိုက်သောငွေကိုနောက်ကနေခြေရာခံသည့်အလုပ်ကိုအဖွဲ့တစ်ခုကဆောင်ရွက်ခဲ့သည်။ငွေကိုဘလို့သုံးဆွဲတယ်လဲဘလောက်ထိရောက်တယ်လဲဘလောက်လေလွင့်တယ်လဲဆိုသည့်အစင့်တီသွားတာမဟုတ်ရိုးစင်းစွာပင်ဒီငွေတွေဘယ်ကိုသွားတာလဲဟူသည့်လမ်းကြောင်းကိုပဲလိုက်ခဲ့ခြင်းဖြစ်သည်ထို့အခါအံ့ဩတုန်လှုပ်ဖွဲရာသွားတွေ့ရသည်ကတစ်ရာဂိုင်းနှုတ်ထက်နေသောငွေကသာကျမ်းမာရေးစေပေကန်းတွေစီသို့ရောက်တည်းကျန်သည့်96ရာဂိုင်းနှုတ်မှာရီမန်းထားသည့်နေရာသို့မရောက်ခဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနှင့်မတူတာကဒတ်နိုင်ငံမှာအစိုးရ၏တခုတည်းသောအလုပ်ကပြည်သူလူထုကိုအကျိုးဆောင်ဖို့ပဲဖြစ်ပြီးထိုအလုပ်သည်အကျင့်ပြက်လက်စားမှုကြောင့်လုံးဝပိတ်ဆို့သွားခဲ့သည်ကိုညီနိုင်မည်နီလန်များရှာဖွေခြင်းထောင်ချောင်များသည် Black Hole ဟုခေါ်သောအာကာသတွေကမမြင်ရသည့်စွဲငင်အားတွေလိုအထင်းကျသွားလျင်ပြန်တက်လာဖို့မဖြစ်နိုင်လောက်သည့်အခြေအနေမဟုတ်ပါပြန်တက်လာဖို့ခက်ခဲလည်းမည်သို့တော့ပြန်တက်ဖို့ဖြစ်နိုင်ပါသည်တခုတော့ရှိပါသည်စီမံအုပ်ချုပ်မှုညံ့ပြင်းလို့နိုင်ငံတခုကထောင်ချောက်တဲကျသွားပြီးလျင်အဲဒီကနေပြန်တက်ဖို့တင်ချာဖြင့်တွက်လျင်တစ်နှစ်မှာ200ခန့်သုံးတိုးတက်မှုနဲ့အနည်းဆုံးနှစ်ပေါင်း60ကြာလည်းမည်အပြောင်းလဲနည်းနည်းလေးမှတစ်ဆင့်အခါအားလျော်စွာတဖြည်းဖြည်းပြန်တက်ဖို့မဖြစ်နိုင်စရာမရှိသူတို့ပြောတာကတော့ကဲတင်ပေးဖို့နီလန့်တွေရှိပါသေးသို့တော့အသေးချစဉ်းစားပြီးမမောင်းအောင်လုပ်မှဖြစ်မည်အဆုံးသတ်မှာတော့ပေါ်လ်ကိုလီယာသည်ထိုနိုင်ငံတွေကိုတိုးတက်အောင်ဆွဲခေါ်ကူညီဖို့အတွက်အသင့်လျော်ဆုံးနီလန့်တွေအဖြစ်ဖွံ့ဖြိုးပြီးအင်အားကြီးရှစ်နိုင်ငံကိုအကြံပေးထားသည်ကအပြည်ပြည်ဆိုင်ရာဥပဒေကိုပြောင်းလဲပေးဖို့မျှော်လင့်ချက်တဘာဝတယံဇာတကိုနီးမှန်လမ်းမှန်အမျက်ထုတ်အသုံးချဖို့အကူအညီပေးဖို့မျှော်လင့်ချက်မီဒီယာကိုလွတ်လပ်ခွင့်ပေးဖို့မျှော်လင့်ချက်စီးပွားရေးဆိုင်ရာလိမ်လည်မှုတွေကိုတားမြစ်ဖို့မျှော်လင့်ချက်ထိုအချက်များကိုအကြံပေးထားပါသည်စည်ရဲသောနိုင်ငံလေးများအတွက်မျှော်လင့်ချက်သည်လုံးဝပြတ်သုံးသွားတာမဟုတ်လို့ကျွန်မစိတ်ချမ်းသာရာရပါသည်ဂျပန်နိုင်ငံမှာမွေးဖွားလာသောမိန်းကလေးငယ်လေးတစ်ယောက်သည်အသက်86နှစ်အထိအသက်ရှည်ဖို့မျှော်လင့်ချက်ရှိပြီးသူအိမ်ကြောင်တားမွေးပြုသည့်အရွယ်မှာလည်း
စေယုံမှာပြည့်စုံသည့်ကျမ်းမာရေးဆောင်ရှောက်မှုနှင့်အသက်ကြီးညက်လျင်လဲအိုမင်းရတာအကူအညီအထောက်ပံ့တွေနှင့်ကံကောင်းလှချိန်မှာစင်ကိုလာနိုင်ငံတို့ဇင်ဘာဘွေနိုင်ငံတို့မှမွေးလာသည့်မိန်းကလေးတစ်ယောက်ကတော့အသက်40အထိပဲအသက်ရှည်ဖို့မျှော်လင့်ချက်ရှိသည်သူကလေးမွေးတော့လဲစေယုံမှာမဖြစ်နိုင်အိမ်မှာဆင်းရဲနွမ်းပါချို့တက်စွာလက်တယ်နှင့်မွေးရမှာကလေးကလည်းအသက်ရှင်ဖို့အခွင့်နည်းအောင်မှာကလေးအသက်ရှင်ပြန်တော့လဲ9နှစ်အထိအသက်ရှည်ဖို့ပဲအခွင့်နည်းအောင်မှာမိခင်ကိုယ်တိုင်ကလည်းကံကောင်းလို့အသက်ရှည်ခဲ့လျင်တော့အိုမင်းမဆွမ်းဖြစ်ချိန်ဆေးဝါးကုသမှုနဲ့အထောက်ပံ့လုံးဝမရပဲဖြစ်တယ်လို့နေဖြစ်တယ်လို့သိရမည်ပေါ့ဒါရီကိုတွေးရတာစိတ်မချမ်းသာခဲ့သူ့နေရာမှာကိုနေကြည့်စမ်းမှာဘလို့မှတွေးလို့မရကျမရောဘလို့အခြေအနေရှိတယ်လဲကျမနေရာကိုတခြားဖွံ့ဖြိုးတိုးတက်သည့်နိုင်ငံသားတဦးကတွေးကြည့်ပြီးပခုံးတွန့်နေမှာလားကျမဘွားကိုသူခဏယူပေးဖို့စိတ်ကူးနေမယ်တွန့်ဆုပ်နေရပြီလေလားအခုတော့ပေါ်ကိုလီယာပြောသလိုတိုးတက်ဖို့မဖြစ်နိုင်သည့်အခြေအနေမဟုတ်မျှော်လင့်ချက်တွေရှိသေးသည်အားလုံးဝိုင်းဝန်းစူးစမ်းကြည့်ဖို့တော့လိုပါလိမ့်မည်မကွေးစေးတက်ကတူနှစ်လယ်မဂ္ဂဇင်းမှဆက်လက်ပြီးတော့ပေါ်ကိုလီယာဆိုတဲ့ခေါင်းစဉ်လေးကိုဖတ်ပြပါမယ်ကဘာကျော်စီးပွားရေးပညာရှင်အော့စ်ဖို့တက်ကတူပါမောခပေါ်ကိုလီယာမြန်မာနိုင်ငံသို့လာမည်ဆိုတော့ကျမတို့စိတ်လှုပ်ရှားမိကြသည်ပေါ်ကိုလီယာနှင့်တွေ့ချင်သည့်သူ့ပို့ချချက်ကိုနားထောင်လို့သည့်ပြည်သူလူထုအတွက်အခွင့်အရေးတစ်ခုရသည်မေလ25ရက်နေ့တွင်မြန်မာ MICT Park တွင်သူ့ပို့ချချက်ကိုတွားရောက်နားထောင်ခွင့်ဖြစ်သည်ပေါ်ကိုလီယာကိုအခြားသူတွေကမတွေ့ဘူးပဲနေလို့ရချင်ရနိုင်မှာဖြစ်ပေမဲ့ကျမကတော့မတွေ့ရလျင်စိတ်ထဲမှာလှိုက်ဟာတယ်လို့ခံစားရလိမ့်မည်။ဘာကြောင့်လဲဆိုတော့သူ့နာမည်နဲ့စာအုပ်ကို2008ခုနှစ်ထုတ်ဝေသည့်လုံချင်းဝတ္ထုသူမင်းကိုဘယ်တော့မှတွင်ပထမဦးဆုံးအကြိမ်ကိုးကားထားမိတော့ကြောင့်ဖြစ်ပါသည်သူရေးသည့်2009ခုနှစ်မှာထုတ်ဝေသည့်အောက်ခြေတန်းတစ်ထောင် The Bottom Billion စာအုပ်ကိုကျွန်မ2008ခုနှစ်တွင်ဖတ်ရပါသည်ဖတ်ပြီးနောက်နှလုံးသားထဲစိတ်ဝင်သည့်အထိအကျွေးကျွေမိသောစာအုပ်ဖြစ်သည်ကလျာမဂ္ဂဇင်းနှင့်မကွေးစေးတက္ကသိုလ်နှစ်လယ်မဂ္ဂဇင်းတို့တွင်သူ့စာအုပ်ထဲမှတချို့ကိုကျွန်မကောက်နှုတ်ဖော်ပြခဲ့မိပါသည်ကမ္ဘာအစင်းရဲဆုံးနိုင်ငံတွေမှာရင်ဆိုင်ရတတ်သည့်ထောင်ချောက်၄ခုအကြောင်းဖြစ်သည်ကလျာမဂ္ဂဇင်းတွင်ပထမလ၌ဖော်ပြပြီးနောက်ဒုတိယလတွင်ဆက်လက်ရေးသားခဲ့တော့လေပုံနှိပ်ဖော်ပြခွင့်မရခဲ့ပေထို့ကြောင့်ထိုဒုတိယစာမူမှာတင်ထားရသည့်ဘဝသို့ရောက်ခဲ့သည်ထို့နောက်ထိုဒုတိယစာမူကိုပင်ညီတန်းစကားအနည်းငယ်ဖြည့်ဆွတ်ပြီးမကွေးစေးတက္ကသိုလ်နှစ်လယ်မဂ္ဂဇင်းတွင်ဖော်ပြခဲ့ရာပုံနှိပ်ခွင့်ရခဲ့သည်စာအုပ်ကတောင်ပေါင်းစုံမှရှင်းလင်းထားတာဖြစ်ပြီးကျမကအချင်းချုပ်မှအကန့်အသတ်နဲ့ပေါ်ပြကောက်နှုတ်ထားခြင်းဖြစ်ရာထိုဆောင်းပါးတို့မှာငွေရင်းစာရေးဆရာကြီးအာဘော်ကိုအပြည့်အဝတစ္ဆာရှိရှိထင်ဟပ်ခြင်းမရှိနိုင်ပါအ ਨੇ အချင်းသာထင်ဟပ်နိုင်ပါလိမ့်မည်မေလ25ရက်နေ့ကနာနက်10နာရီချိန်တွင်မြန်မာ MICT Park တွင်ပမောခပေါ်ကိုလီယာနှင့်အတူအခွန်ဘန်နာရေးကျွမ်းကျင်ပညာရှင်ဒုတ်တက္ကသိုလ်ပမောခရောဘတ်ကွန်ယက်ပါဝင်ပြီးမြန်မာပြည်အရေးဆွေးနွေးအကြံပေးသည့်စကားများပြောခဲ့သည်ထို့ပွဲတွင်နှစ်ဦးလုံးသည်မိမိတို့ကျွမ်းကျင်ရာစီးပွားရေးကဏ္ဍများကိုအလေးထားဆွေးနွေးသွားကြပါသည်ပေါ်ကိုလီယာသည်နာမည်ကျော်ပုဂ္ဂိုလ်ဖြစ်သဖြင့်သူ့မိကွန်းစကားများကိုကျွန်မအင်တာနက်မှမကြာခဏကြည့်ရနားထောင်ရပူပါသည်သူ၏နာမည်ကျော်အောက်ခြေတန်းတထောင်စာအုပ်နှင့်ပတ်သက်သည့်အယူအဆတို့ကိုတက္ကသိုလ်တွင်မှအခမ်းအနားတွင်မှပြောဆိုသည့်မိကွန်းများရှိသည်TED Technology Entertainment and Design ဟုခေါ်သော15မိနစ်နိုင်ဝတ်စာဟောပြောပို့ချချက်များကိုကျွန်မစိတ်ဝင်စားဖွင့်ကြည့်နားထောင်ခဲ့ဘူးရာပေါ်ကိုလီယာသည်လည်းတယောက်အပါဝင်ဖြစ်ပါသည်ထို့ကြောင့်သူကိုမတွေ့ဘူးခင်ကလေးကကျွန်မသူ့ကိုရင်းနှီးနေပြီးသလိုခံစားရပါသည်ပမောခကိုလီယာသည်2012တွင်ဇန်နဝါရီမှစပြီးကမ္ဘာလှည့်ဟောပြောပို့ချဆွေးနွေးနေခဲ့ရာယခုမြန်မာနိုင်ငံသည်သူ့အတွက်17နိုင်ငံများဟုဆိုပါသည်မြန်မာနိုင်ငံစင်းရဲခြင်းမှလွတ်ကင်းဖို့တိုးတက်ဖွံ့ဖြိုးဖို့
ရှေ့သို့ခြေလှမ်းပြင်ဆင်သည့်အခါတိတ်အဝေးကြီးမျှော်မှန်းကြည့်စရာမလို။သုံးနှစ်အတွင်းမှပင်လင်းကြိုးစားအားထုတ်လို့ရသည်ဟုပြောသည်။သူကနိုင်ငံတစ်ခုတိုးတက်ဖွံ့ဖြိုးဖို့အတွက်အခြေခံအဖြစ်ပြောင်းလဲနိုင်သောအချက်သုံးခုကိုပထမဆုံးပြောသည်။မိုဘိုင်းဘဏ်စနစ်မိုဘိုင်းဘန်ကင်မိုဘိုင်းဖုန်းများပေါ်များလာခြင်းသည်ကောင်းသောလက္ခဏာဖြစ်ပြီးမိုဘိုင်းဘန်စနစ်ကိုဦးတည်ဆောင်ရွက်လို့အဆင်ပြေသည်ဟုဆိုသည်။မိုဘိုင်းဘန်စနစ်သည်ဆက်သွယ်ရေးလွယ်ကူသည်၊ရိုးစင်းသည်၊တိတ်ငယ်သည့်ပြောင်းလဲမှုဖြစ်တော်လဲ၊ထင်ရှားစွာထူးခြားစွာပြောင်းလဲနိုင်သည့်အချက်ဖြစ်သည်။မြန်မာနိုင်ငံမှလူငယ်များနိုင်ငံခြားမှအလုပ်သွားလုပ်နေကြတာကိုသူသိသည်။ထိုအလုပ်သွားလုပ်နေသည့်ပြည်ပရောက်ဆွေမျိုးသားချင်းများနှင့်ကိုယ်တိုင်ဆက်သွယ်ဖို့၊ကွန်ရက်ဖွင့်ဖို့ငွေကြေးနှင့်အခြားသတင်းအချက်အလက်စုဆောင်းဖို့ကြားနာဖို့အဆင်ပြေသည့်အပြင်ငွေလွှဲခြင်းငွေပို့ခြင်းတို့လည်းလွယ်ကူသည်အခြေခံအနေနှင့်ပြောရလျင်လည်းသတင်းအချက်အလက်ကိုမရရှိလျင်နိုင်ငံသားတို့အတွက်အခက်အခဲဖြစ်ပြီးအခွင့်အရေးယူသူတို့လက်အောက်တွင်နှင်နာဆုံးရှုံးရသည်လျှက်စစ်ဖြန့်ဖြူးခြင်း electricity လျှက်စစ်စွမ်းအင်သည်နိုင်ငံတစ်ခုအတွက်နိုင်ငံ၏လူငယ်တွေအတွက်လှုပ်အားအတွက်အထူးလိုအပ်သည်အစိုးရတရက်သည်နိုင်ငံတွင်းတွင်တရက်စစ်ကိုစနစ်တကျထုတ်ယူဖို့စနစ်တကျဖြန့်ဝေပေးနိုင်ဖို့အရင်ကြိုးစားရမည်နိုင်ဂျီးရီးယားတွင်တန်းငွေတွေများစွာထွက်တော်လဲမတုံးတက်သဖြင့်ကောင်းငွေတွင်အလျံတညင်းကြီးမီးတောက်လောင်ဖြုံးတီးပြစ်နေခဲ့ရသည်နိုင်ငံတစ်ခုလုံးကတော့တရက်စစ်စွမ်းအင်လုံလောက်မှုမရှိတကယ်တော့အသစ်ပြန်မဖြစ်နိုင်သည့်ကျုပ်ကျွန်းလောင်စာရေနံနှင့်တဘာဝတံငွေကိုဖြုံးတီးမပြတ်သင့်ပါလျှက်စစ်ထုတ်လို့ရေးတွင်အသုံးချလိုက်သည့်အခါနိုင်ငံဖွံ့ဖြိုးတိုးတက်မှုအတွက်အခြေခံလျှက်စစ်တအားကိုအစဉ်ပြေစွာညီညွတ်စွာအသုံးချလို့ရသွားသည်အလုတ်ကင်အခွင့်အလန်းကြော့အဓိကအနေဖြင့်လူငယ်များကိုအလုတ်ကင်အခွင့်အလန်းများပေးရမည်လူငယ်တွေကအလုတ်မရှိလျင်တော်လှန်ပုန်ကန်စိတ်ဝင်နိုင်သည်လူငယ်တွေ၏လှုပ်အားသည်နိုင်ငံ၏အရင်အမြစ်လည်းဖြစ်သည်အိန္ဒိယနိုင်ငံကိုဥပမာပြသည်အိန္ဒိယနိုင်ငံ၏အတုယူပွဲစနစ်တစ်ခုမှာကျေးလက်ဒေသ၌လူငယ်များအတွက်အလုတ်အကင်အာမခံပေးထားခြင်းပင်ဖြစ်သည်စိုက်ပျိုးရေးဖွံ့ဖြိုးမှုသည်တိုင်းပြည်တိုးတက်ဖို့အတွက်အခြေခံကောင်းတစ်ခုဖြစ်သည်အစင်းရဲဆုံးလူတန်းစားတို့မှာတောနေမြေယာမဲ့လယ်လုံသားတို့ဖြစ်ကြသည်ကျေးလက်ဒေသတွင်လမ်းပန်းဆက်သွယ်ရေးကောင်းမွန်အောင်ဆောင်ရွက်ပေးရမည်။တနေရာနှင့်တနေရာဆက်သွယ်ဖို့သည်တည်ရေးရှင်ရေးအရေးကြီးသည့်အချက်တစ်ခုဖြစ်သည်။နောက်တစ်ခုသူပြောသည်ကကျွန်တော်နိုင်ငံနှင့်ဓာတ်ရိုက်တက်ဆိုင်နေသောတဘာဝတယံဇာတ်စီမံခန့်ခွဲမှုအကြောင်းဖြစ်ပါသည်။ကျွန်တော်စီကရေနံနှင့်တဘာဝတန်ွေလိုပင်အာဖရိကနိုင်ငံတချို့မှာစိန်ထွက်သည်။စိန်ကိုအမြောက်အများရှာဖွေတွေ့ရှိခြင်းမိမိနိုင်ငံမှာတယံဇာတ်အများအပြားထွက်ပေါ်ခြင်းမျိုးကြောင့်ဝင်ငွေများစွာရရှိနိုင်သည့်အခြေအနေကိုတနည်းအားဖြင့်အခွင့်အလန်း opportunity ဟုသူကအဓိပ္ပာယ်ဖော်သည်။ကောင်းမွန်သောတရားမျှတသောလိမ္မာပါနက်သောခေါင်းဆောင်မှုအရေးအသွေးအရေးကြီးသည်။သူတို့ကိုအကြံဉာဏ်ပေးရမည်တွေးခေါ်ရှင်ပညာရှင် think tank များလည်းအရေးကြီးသည်။သို့မှသာလျှင်ပါမန်တိုင်းသူပြည်သားတို့အခွင့်အလန်းရအောင်ဆင်းရဲနွမ်းပါမှုမရှိအောင်တယံဇာတ်ဖြင့်ကူညီနိုင်လိမ့်မည်။ဝါဒချမှတ်သူတို့သည်ပွင့်လင်းထင်သာယူသားဖြောင့်မတ်ရမည်။အခွင့်အလန်းကိုပြည်သူလူထုနှင့်တိုင်းပြည်အတွက်အသုံးချသည့်ယက်တီချက်ဖြစ်ရမည်။ Narrative of Opportunity ဟူသောစကားလုံးကိုသူသုံးနှုံးသွားပါသည်။စီမံအုပ်ချုပ်မှုကောင်းလျင်တဘာဝတယံဇာတ်သည်နိုင်ငံကိုတိုးတက်စေပြီးစီမံအုပ်ချုပ်မှုညံ့လျင်နိုင်ငံကိုအောက်ခြေသို့ရောက်အောင်ဆွဲချသလိုဖြစ်လိမ့်မည်။ထိုယူဆချက်ကိုသူကအာဖရိကနိုင်ငံများဖြစ်သောဘော့စ်ဝါနာနှင့်ဆီယာရာလီယွန်နှစ်နိုင်ငံဖြင့်ဥပမာပေးရှင်းပြခဲ့သည်။ဘော့စ်ဝါနာနိုင်ငံသည်အိန္ဒိချင်းတွေကြားတွင်ပိတ်မိနေသည့်ဒေကန္တာရနိုင်ငံဖြစ်ပြီးဆီယာရာလီယွန်ကတော့လှပသောကမ်းခြေရှိသည့်လမ်းပွင့်နေသည့်နိုင်ငံဖြစ်သည်။သို့သောမူဝါဒမှန်ကန်သည့်အခါပိတ်မိနေသည့်နိုင်ငံသည်ဖွံ့ဖြိုးတိုးတက်သွားပြီးလမ်းပွင့်နေသောဆီယာရာလီယွန်နိုင်ငံကဆင်းရဲတွင်တည်းကြာရောက်လျက်ရှိသည်ဇမ်ဘီယာနိုင်ငံကတော့
ချင်းနီတတ်တထုပေါ်များကျွဲဝါသောနိုင်ငံဖြစ်သည်။ဇမ်ဘီယာသည်ပြည်ပသို့ချင်းနီမှ3ဘီလီယံပိုထုတ်ရောက်သည်။တို့ပါလျက်အစိုးရအခွန်အတွက်ဝင်ငွေကတော့တန်းတရာကြောင့်အနိုင်နိုင်ဖြစ်သည်။ကျန်သည့်ငွေတွေဘယ်ရောက်ကုန်သနည်း။အချို့အမျက်သည်တရုတ်ချင်းနီကုမ္ပဏီများစီသို့လှိမ့်ဝင်သွားပြီးမူရင်းဇမ်ဘီယာနိုင်ငံသားတို့အတွက်တော့အချို့အမျက်မရှိဖြစ်ကုန်သည်။စီမံအုပ်ချုပ်မှုညံ့ပြင်းသောအခါတယန်စာတမှရယူမည်အခွန်စနစ်သည်နိုင်ငံတွင်အလုံးမဖြစ်ပေ။ဥရောပမှာစီမံအုပ်ချုပ်မှုအကောင်းဆုံးဘယ်နိုင်ငံလို့ထင်လဲ။ဂျာမနီနိုင်ငံပါတဲ့။ဘာကြောင့်သူကအကောင်းဆုံးဖြစ်နေရသလဲ။ရှင်းပါတယ်။အဆိုးဆုံးဖြစ်ခဲ့ပြီလို့ပါဟုဆိုသည်။အဆိုးဆုံးဖြစ်ခဲ့သူတို့တွင်နောက်ထပ်ဒါမျိုးပျက်စီးပြိုကွဲမှုမဖြစ်ချင်တော့ပါဘူးဟုသည်စိတ်အခြေအနေရှိနေသည်တဲ့။ထိုအခါဂျာမန်မူဝါဒချမှတ်သူတို့သည်အောက်ပါခြေလှမ်း၃ရပ်ကိုလှမ်းကြသည် rules မူဝါဒများပထမခြေလှမ်းမှာစီးပွားရေးမူဝါဒအတွက်စည်းမျဉ်းဥပဒေများဖြစ်သည်အခုအခါအာဖရိကအစိုးရချုပ်သည်ဖွဲ့စည်းပုံအခြေခံစည်းမျဉ်းကိုတယံစာတမှရရှိသည့်ဝင်ငွေအသုံးပြုမှုစည်းမျဉ်းနေရာတွင်အသုံးပြုလာကြသည်ဥပမာဂါနာနိုင်ငံသည်တယန်ဇာတရေနံမှရသည့်ဝင်ငွေ30ရာခိုင်နှုန်းကိုအနာဂတ်မျိုးဆက်အတွက်တည်သက်ဖယ်ထားပြီးတင်စီစုဆောင်ထားသည်စီးမျဉ်းဆိုသည်မှာလမ်းညွှန်မှုကဲ့သို့ပင်အရေးကြီးလေသည်အောင်းစရာကောင်းသည်ကအချို့သောအစိုးရတို့သည်ကိုထုတ်ထားသည့်ဥပဒေကိုပင်ကိုမလိုက်နာကြပင်နိုင်ငံ၏တိုးတက်မှုဆုပ်ယုပ်မှုသည်အစိုးရ၏စီးမျဉ်းဥပဒေကိုလိုက်နာမှုရှိမရှိပေါ်မှာမူတည်နေသည်ဟုဆိုပါသည် Critical Mass of Ordinary Citizens တာဝန်သိတတ်သောစဉ်းစားဆင်ခြင်တတ်သောကိုမူဝါဒကိုကာကွယ်ဆောင်ရှောက်နိုင်သောပါမန်ပြည်သူလူထုတာဝန်သိတတ်သောစဉ်းစားဆင်ခြင်တတ်သောကိုမူဝါဒကိုကာကွယ်ဆောင်ရှောက်နိုင်သောပါမန်ပြည်သူလူထုကိုတည်ဆောက်ယူရမည်ထိုချက်သည်ဒုတိယအရေးကြီးသည့်ခြေလှမ်းဖြစ်သည်တရင်အချက်လက်မှန်ကိုသိနေသောစိတ်သက်ခိုင်မာသောတာဝန်သည့်ပြည်သူလူထုသည်မူဝါဒချမှတ်သူများအားစောင့်ကြည့်ပြီးလွဲချော်နေလျင်အမှန်တရားကိုတောင်းဆိုတတ်ကြလိမ့်မည် Institutions လူအဖွဲ့အစည်းတွင်ပတ်ပေါင်းစုံမှပညာရှင်များစုပေါင်းဖွဲ့စည်းထားသည့်အဖွဲ့အစည်းများပတ်ပေါင်းစုံမှပညာရှင်များပါဝင်နေသည့်အဖွဲ့အစည်းများသည်တတိယခြေလှမ်းဖြစ်သည်နိုင်ငံတစ်ခုတွင်လူငယ်များ၏ပညာရေးပြည်သူလူထုကျန်းမာရေးတို့ကိုအဓိကအလေးထားဆောင်ရွက်ဖို့ထောက်ပံ့ကူညီပေးနိုင်သည့်လွတ်လပ်သောအဖွဲ့အစည်းများကိုလိုအပ်သည်ထောက်တိုင်၃ခုပါသည့် Tripod လိုပင်ညီညွတ်မျှတနေလျင်နိုင်ငံတစ်ခုသည်ဂျာမနီကဲ့သို့ပင်အမားကင်းစင်ပြီးစီမံအုပ်ချုပ်မှုကောင်းမွန်သွားလိမ့်မည်ဟုဆိုလိုပါသည်ကျွန်တော်တို့မြန်မာနိုင်ငံဆင်းရဲတွင်မှလွတ်ကင်းဖို့ဆိုလျင်လက်တွေ့ကြကြစည်းဝါးရေးဆုံးဖြတ်ချက်တစ်ခုလိုအပ်သည်ထိုစည်းဝါးရေးဆုံးဖြတ်ချက်ကိုအကောင့်ထဲပေါ်ရန်လဲအချက်၅ခုသိငဲ့သောအစုအဝေး၅ခုလိုအပ်သည်ဟုသူကထက်ဆင့်ပြောသည်၁တဘာဝတယံဇာတပေါ်ကျွေသည့်တိုင်းပြည်မှုထိုတယံဇာတကိုရှာဖွေရန်ရှာဖွေရရှိသောတယံဇာတကိုကောင်းစွာစီမံခန့်ခွဲရန်ဖြစ်သည်ထို့သို့ဖြစ်စေဖို့ပြည်သူလူထုသည်ကိုယ်နိုင်ငံ၏အထွေဝင်ကိုတရင်အတိအကျရရှိထားစေရမည်။ရောင်းချမည့်တယံဇာတဝင်ငွေသည်အများဆုံးပေးနိုင်သူတို့လက်လွဲရောင်းချသည့်ပုံစံလေးလံခေါ်ယူသည့်ပုံစံမျိုးဖြစ်လို့လည်းရသည်။ဒါမှသာဝယ်ယူသူယင်းနီးမြှုပ်နှံသူတို့သည်အပြိုင်ဆိုင်ဈေးခေါ်ကြလိမ့်မည်။တဦးတယောက်တည်းတစ်ဖွဲ့တည်းသို့လဝကြီးအုပ်ယင်းနီးမြှုပ်နှံခွင့်ပေးတာမျိုးမဖြစ်စေရ။သို့မှသာတကယ်တံပိုးအစ်စ်အမှန်ကိုဖော်ထုတ်နိုင်မည်တိတဆိတ်လျှို့ဝှက်သဘောတူညီခြင်းမျိုးသည်လူလိန်လူညာတို့အားဖိတ်ခေါ်နေခြင်းပင်ဖြစ်သည်နောက်ပြီးတယံဇာတယင်းနီးမြှုပ်နှံခွင့်ပေးသည့်ကိစ္စတွင်တရိထားရမှာယင်းနီးမြှုပ်နှံလာမည့်ကုမ္ပဏီတို့တွင်ကျွမ်းကျင်ပညာရှင်တို့များစွာရှိသည်သူတို့အခွင့်အရေးများသည့်ထက်များအောင်အကျိုးမြတ်များသည့်ထက်များအောင်တောင်းဆိုဖို့ဝန်လဲမည်မဟုတ်ပေအရှင်နိုင်ငံသည်ဆင်းရဲသည့်ဖြစ်ရာအစိုးရဘက်မှကျွမ်းကျင်ပုဂ္ဂိုလ်ကလည်းနေပါတတ်သည်မို့အလိညာခံရဖို့ရာနှုန်းတော်တော်များနေသည်
အစိုးရတွင်နိုင်ငံတွင်းသို့ရင်းနှီးမြှုပ်နှံလာသည့်စီးပွားရေးကုမ္ပဏီကြီးများ၏စည်ရင်းအင်ကျွမ်းကျင်သူများကဲ့သို့ကျွမ်းကျင်ပညာရှင်များရှိနေဖို့လိုအပ်သည်ရှာဖွေခန့်ထားရမည်နှင့်ထို့သို့စီမံခန့်ခွဲသည့်အရေးတွင်ဒေသခံပြည်သူလူထု၏ပူးပေါင်းဆောင်ရွက်မှုအရေးကြီးသည်ပါမောက္ခကိုလျာသည်အနာဂတ်ပြည်သူပြည်သားများဖြစ်သောလူငယ်တို့ကိုအလေးထားစဉ်းစားသူဖြစ်သည်တယံစာတရောင်းချငွေတို့ထဲမှအကျိုးအမြတ်တချို့တဝက်ကိုပြည်သူလူထု၏လက်ထဲသို့ရောက်မှသာဒေသတွင်စီးပွားရေးလုပ်ငန်းများတိုးတက်ပြီးလူထုကစီးပွားရေးကျွမ်းကျင်မှုကိုရမည်ပြည်သူလူထုကိုကျွမ်းကျင်သူများဖြစ်အောင်မြှင့်တင်ပေးဖို့လိုအပ်သည်ဟုဆိုပါသည်နောက်ပြီးအမြတ်ခွန်ငွေကိုစီစစ်သည့်အဖွဲ့အစည်းတစ်ခုကိုဆောင်ရွက်ရမည်အမြတ်ခွန်ကိုပေးဆောင်ရမည်ဤသူထိုအမြတ်ခွန်ငွေကိုစနစ်ကျကျအသုံးပြုဖို့လိုအပ်သည်၃သုံးဆွဲမှုနှင့်ရင်းနှီးမြှုပ်နှံမှုကိုမျှချေညှိအောင်ပြုရမည်ပညာရေးအတွက်ရင်းနှီးမြှုပ်နှံခြင်းပြည်သူလူထု၏ကျွမ်းကျင်မှုအတွက်ထက်ထက်စဉ်းစားပေးခြင်းတို့သည်ဖြုံတီးသုံးဆွဲသူတို့နှင့်အတူပင်အလေးထားရမည်အချက်ဖြစ်သည်ဝင်ငွေ၏30ရာခိုင်နှုန်းကိုအနာဂတ်ကလေးငယ်များအတွက်စုဆောင်းရင်းနှီးမြှုပ်နှံမပေးလျင်ထိုအစိုးရသည်အနာဂတ်မျိုးဆက်ကိုအလေးဂရုထားသည်ဟုမခေါ်နိုင်ပါနှင့်ပဏံငွေသုံးဆွဲခြင်းကိုနောက်ကနေနောက်ရောက်ခံလိုက်နိုင်ရမည်။သုံးဆွဲသည့်ငွေကြေးနှင့်သုံးဆွဲပုံလုပ်ငန်းအဆင့်ဆင့်ကိုသိနေရမည်။ဝင်ကြီးဌာနမှငွေမြေမြထုတ်ပေးလိုက်ပြီးထို့ငွေကနောက်ဆုံးပြတ်မှတ်ဌာနစီသို့ဘလောက်ရောက်သွားသလဲ။ပြည်သူအတွက်ဗန္ဓာရေးအသုံးစရိတ်ကိုသိနေရမည်ဟုဆိုပါသည်။ဥပမာအသုံးစရိတ်20ရာခိုင်နှုန်းသည်ကျောင်းပညာရေးစီသို့ရောက်ရမည်စသဖြင့်စနစ်တကျခွဲဝေသုံးဆွဲဖို့လိုအပ်သည်ထိုအသုံးစရိတ်ကိုနောက်ရောက်ခံလိုက်သည့်အဖွဲ့အသင်းများရှိရမည်လေနောက်တစ်ခုကပြည်သူအတွက်ရင်းနှီးမြှုပ်နှံမှုစီမံခန့်ခွဲခြင်းညွန်ကိန်း Public Investment Management Index စနစ်တကျထားရှိဖို့အရေးကြီးသည်ထိုညွန်ကိန်းအတွက်အဆင့်၄ဆင့်လိုအပ်ပြန်သည်ထိုအဆင့်များမှာအများစုသောစီမံကိန်းများကဲ့သို့ပင်ဖြစ်ပါသည်ပထမအဆင့်ကစီမံကိန်း၏ဒီဇိုင်းပုံစံချမှတ်ဖို့ project design ထို့နောက်တင့်တော်သည့်နေပြူဟာရွေးချယ်ဖို့ selection ပြီးတော့လက်တွေ့အကောင်အထည်ဖော်ဖို့ implementation နောက်ဆုံးကတော့ပြန်လည်စမ်းစစ်ပိုင်းခြားဖို့ evaluation ဖြစ်သည်အကောင်အထည်ဖော်သည့်နေရာတွင်အောင်မြင်မှုအရှိဆုံးကရဝန္ဒာနိုင်ငံဖြစ်သည်ဟုသူကဥပမာပြ၏ရဝန္ဒာသည်လူဦးရေများလုံးလှတော်လဲမကြသေးမီကမှအစုလိုက်အပြုံလိုက်လူတက်မှုများမျိုးဖြုတ်တုတ်တင်မှုများဖြစ်ပွားခဲ့ရာဖြစ်တော်လဲပိတ်မိနေသောနိုင်ငံဖြစ်တော်လဲပြည်သူအတွက်ရင်းနှီးမြှုပ်နှံမှုစီမံခန့်ခွဲသည့်အရေးတွင်အကောင့်ထည့်ဖော်ရ၌တရုတ်ချက်ပင်မြန်ဆန်သေးသည်ဟုသူကဆိုပါသည်ထို့ကြောင့်လဲစင်ရဲနွမ်းပါမှုကိုလျင်မြန်စွာလျှော့ချနိုင်နေသည်ဟုပြောသည်နောက်ဆုံးတစ်ခုကတော့ငါပြည်သူလူထုအတွက်အသုံးစရိတ်ဗန္ဒာငွေ၏အရေးအသွေး quality of public spend money ဖြစ်သည်ပြည်သူလူထုအတွက်အသုံးစရိတ်သည်နီးမှန်လမ်းမှန်ဖြစ်ရမည်အရေးအသွေးရှိသည့်အသုံးစရိတ်ဖြစ်ရမည်ပညာရေးအသုံးစရိတ်ကျန်းမာရေးအသုံးစရိတ်လမ်းပန်းဆက်သွယ်ရေးအတွက်အသုံးစရိတ်တို့ကိုမြေကဲ့သို့တုံးတယ်လေအသုံးစရိတ်ဤသည့်အချို့ကိုပြည်သူအတွက်အသုံးပြုတယ်လေထိုအချက်တို့သည်ပြည်သူဗန္ဒာငွေ၏အရေးအသွေးဖြစ်သဖြင့်အလုံးအရေးကြီးသည်အစိုးရသည်အစိုးရမဟုတ်သောအဖွဲ့အစည်းကဏ္ဍ private sector များနှင့်ပူးပေါင်းဆောင်ရွက်ရမည်သို့မှသာစီမံခန့်ခွဲမှုအတွက်ရလတ်ကောင်းမည်ပြိုင်ဆိုင်မှုရှိမှစီမံအုပ်ချုပ်မှုကောင်းမွန်လာမည်ဟုဆိုပါသည်ဆော့ဆော့ကပြောခဲ့သောအဖွဲ့အစည်းinstitutions များကိုဆိုလိုခြင်းဖြစ်ပါလိမ့်မည်။ကျမတို့လိုတာမန်ပြည်သူလူထုတွေလည်းမိမိတို့ပါဝင်သောအဖွဲ့အစည်း institutions များနဲ့မူဝါဒများကိုကာကွယ်ခုခံနိုင်သူများဖြစ်ရမည်။ခုခံကာကွယ်နိုင်ဖို့ဆိုသည်မှာလည်းပြည်သူလူထုသည်လုံလောက်သောတည်ငြိမ်အချက်လက်ရရှိပြီးဖြစ်ရမည်။ဘ ഹു တုတ္တဉာဏ်ပညာရှိနေဖို့ပတ်ဝန်းကျင်နဲ့နိုင်ငံအခြေအနေကိုလေ့လာနေရမည်။ Paul Collier ပြောပြသွားသောအချက်လက်တို့သည်ကျမတို့နိုင်ငံအတွက်မျှော်လင့်ချက်များဖြစ်လေသည်ဂျူ25ရက်2021
5လ2012အောက်ခြေတန်းတထောင်ပြပါပြီကျေးဇူးတင်ပါတယ်